သင်ခန်းစာတစ်ခုရှိလဲဆိုတော့ marriage preparation ဆိုတဲ့အိမ်တော်ပြုဖို့ရန်အတွက်ပြင်ဆင်တဲ့သင်ခန်းစာတွေကိုဘုရားကျောင်းမှာလက်မထက်ခင်မှာနော်ဘုရားဒီဘုရားကျောင်းမှာလက်ထက်မှာဆိုဒီဘုရားကျောင်းကအဲ့ဒီပေးတဲ့ marriage preparation course တွေကိုသူတို့ကတက်ရတယ်ဆိုအဲ့လိုတက်တဲ့ခါမှာနှုတ်ကပတ်တော်နဲ့အညီနောက်တခြားသောကိစ္စတွေပေါ့လေနော်သင်ကြားရင်းကနေပြီးတော့မှဟာသင်ခန်းစာတွေကလည်းတစ်ခုတည်းမဟုတ်ဘူးသူကနော်တရားပီးတဲ့တရားပီးတဲ့အဲ့လိုမျိုးနော်တစ်လားနှစ်လားလောက်သင်ရတာဟုတ်နော်ဆိုတော့ဒီမှာဆိုရင်တော့မင်္ဂလာဆောင်နေဆိုရင်တခါချက်ချင်းဆောင်ကြတာများတယ်စင်ကူမှာကြတော့သူတို့ဘုရားကျောင်းတွေကိုပုကင်လောက်တာတွေချုပ်တင်ပြင်ဆင်တာတွေကိုတေချာလုပ်တဲ့တော့ကြောင့်မလို့အနည်းဆုံးတစ်နှစ်လောက်အချိန်ယူတယ်ဆိုတော့ဒိဗေကပါလဲဆိုတော့ဒီရက်မှာဒီဘုရားကျောင်းမှာမင်္ဂလာဆောင်မယ်ဆိုကြိုပြီးတော့ပုကင်လောက်ထားတာပေါ့နော်တခြားလူတွေဦးသွားမှာဆိုတော့တစ်နှစ်လောက်ကြိုပြီးတော့ပြင်ဆင်ကြတဲ့ခါကျတော့သူတို့အတွက်နှုတ်ကပတ်တော်သင်ပေးဖို့အချိန်အများကြီးရတယ်အဲ့တော့ဆရာတို့မြန်မာပြည်မှာကြော်ဖြတ်လာတဲ့ခါကျတော့เนาะမြန်မာပြည်မှာအခုဆရာနဲ့ဆရာမဆူဆန်းတို့เนาะအတူတူကမင်္ဂလာဆောင်ဖို့ရတဲ့ဘသူအားမှ marriage preparation course မလုပ်ပေးခဲ့ဘူးမတင်ပေးခဲ့ဘူးသိလည်းမသိခဲ့ဘူးအဲ့တော့မင်္ဂလာမဆောင်ခင်ပါတွေကြိုပြင်ရမလဲမသိခဲ့ဘူးเนาะခရီးအမိသားဆိုအိမ်တော်တို့ဒီဆောက်ဖို့ရတဲ့အိမ်တော်ပြုတ်ပြီးသွားပြီးနောက်ပိုင်းမှာဘာတွေကြုံရမလဲမတင်ပေးခဲ့ဘူးအဲ့တော့ဘာဖြစ်လဲဆိုတော့ကိုယ်တိုင်ကြော်ဖြတ်တဲ့ခါမှာအမှားယွင်းတွေအများကြီးရှိခဲ့တယ်เนาะမဖြစ်တဲ့အရာတွေမလုပ်တဲ့အရာတွေမကုံတဲ့ငွေကြေးတွေစသဖြင့်ပေါ့နော်မင်္ဂလာပွဲမှာတော့မှဘလို့စကားမျိုးပြောရမှမသိဘူးနော်ဂိုင်းမလုပ်ပေးဘူးဆိုတော့မှတ်မိသေးတယ်မင်္ဂလာသွားဆောင်တဲ့ခါမှာမင်္ဂလာဆောင်တဲ့နော်အဲ့ဒီဘုရားကျောင်းကဆရာက तू ဆောင်ပေးမယ်ပေါ့နော်ဆိုတော့သူ့ရဲ့နီးလန်းတွေကိုလိုက်ရတယ်ကိုဖြစ်ချင်တဲ့အရာတခုမှဘာမှလုပ်လို့မရအောင်နော်အဲသူ့ရဲ့ procedure အတိုင်းပဲဒီဟာဒါလုပ်ရမယ်ဒါလုပ်ရမယ်ဒါလုပ်ရမယ်ဒါပဲဒါပေမဲ့ဘလို့လေးလုပ်ရင်ကောင်းမယ်ဆိုအကြံပေးချက်တွေအာတကယ်ကိုမြစ်တာနဲ့အရာဒါမျိုးတွေဆိုတော့နော်နှစ်ဖက်မိဘတွေစီကလည်းအကြံဉာဏ်ပေးတာမျိုးတွေတိတ်မရှိခဲ့ဘူးဆိုတော့ကမောက်ကမတွေအများကြီးကြုံခဲ့ရတယ်အဲ့တော့ဆရာတို့အခုလိုမျိုးအသင်းတော်တစ်ခုပြန်ပြီးတော့မြန်မာပြည်မှာနော်ဒီလိုမျိုးအမှုဆောင်လုပ်ငန်းပြန်လုပ်တဲ့အချိန်ကျတော့ငါတို့ရဲ့ဥဆောင်တဲ့အသင်းတော်တွေငါတို့ရဲ့နောက်ထပ်လာမယ့် generation တွေမှာတော့ငါတို့ကြုံသလိုပြဿနာတွေမကြုံအောင်ငါတို့ကူညီမယ်ဆိုရယ်ဆုံးဖြတ်ချက်ရှိပြီးတော့ဆရာတို့စပြီးတော့ပြင်ဆင်တယ်ဒါကြောင့်မလို့အခုဒီနေ့မှလည်း family camp ကိုလှုပ်ဆောင်တဲ့အခါမှာနော်ဆရာတို့တုန်းကမခံစားခဲ့ရတဲ့ကောင်းကြီးမင်္ဂလာတွေကိုခံစားနေရတာဖြစ်တယ်။အာမင်။ဆိုတော့မြော်ယူမှာရှိတဲ့အသင်းတော်တွေအမှုတော်ဆောင်တွေကဒါမျိုးတွေကိုတိတ်ပြီးတော့သင်ကြားပေးလို့မရှိဘူး။နော်။ဘယ်ချိန်ဒီမှာသင်လဲဆိုတော့တစ်ခါတလေမှာအိုးຫນွေရသည်လူငယ်သင်တယ်ဆိုတစ်ချိန်လောက်သင်တယ်ဒီလောက်ပဲ။တော့ဒီနေ့မှာတော့၃ရက်လုံးလုံးအိမ်တော်နဲ့ပတ်သက်တဲ့အရာတွေမိသားစုနဲ့ပတ်သက်တဲ့အရာတွေဖခင်ရဲ့အကြံစီဖခင်ရဲ့ဘိတ်သိက်ဖခင်သခင်ရဲ့ brain ညင်ပြုတဲ့အရာတွေနော်တစ်ခါအိမ်တော်ပြုဝင်တဲ့ချုပ်တင်ပြင်ဆင်တဲ့အစီအစဉ်တွေတချို့ဆိုရင်လေတော့ဒီထက်မှတချို့ကနားထောင်နေမယ်အခုပြောသမျှတော့ငါအကြောင်းမပါသေးဘူး။ဘာကြောင့်လဲဆိုတော့ငါကတယောက်ထဲနေဖို့ဆုံးဖြတ်ထားတာဖြစ်တယ်။ဆုံးဖြတ်ရတဲ့အကြောင်းရင်းကလည်းအရှိမအဆင်မပြေခဲ့လို့လည်းဖြစ်နိုင်ပါတယ်။နော်စူးစမ်းတာပဲဒါပေမဲ့မရဘူးငါတော့နောက်ဆုံးတော့တယောက်ထဲပဲသွားရတော့မလားမသိဘူး။ဆိုတော့အဲ့လိုလူတွေတော့လည်းနှုတ်ကပတ်တော်ပါပါတယ်နော်ဒီ၃ရက်တာတောင်းတွင်းမှာ။ကဲဒီနေ့မှာတော့ပထမဦးဆုံးသောနော်နှုတ်ကပတ်တော်ပထမဦးဆုံးမှာဆရာဘာနှုတ်ကပတ်တော်ကိုပြောခြင်းလဲဆိုတော့မင်္ဂလာဆောင်နှင်းအိမ်တော်ပြုခြင်းအကြောင်းကိုပြောခြင်းတယ်။ကောင်းစရာတော့မင်္ဂလာဆောင်နှင်းအိမ်တော်ပြုခြင်းအဲဟုတ်ပြီဆိုတော့အင်္ဂလိပ်လိုဆိုတော့စကားလုံးတစ်လုံးနဲ့ပေါ့နော် marriage ဆိုစကားလုံးတစ်လုံးနဲ့ပါပဲဆိုတော့ marriage ကတော့အိမ်တော်ပြုခြင်းဆိုရယ်အဲ့ဒီစကားကိုဆရာသိပ်မကြိုက်ဘာကြောင့်လဲဆိုတော့အိမ်ထောင်ဆိုတော့လေထောင်နဲ့ရောက်သွားတာပေါ့နော်အိမ်ထောင်ဆိုတော့ဒါကြောင့်လို့ဆရာ marriage ဆိုစကားလုံးနဲ့မှာဘာပါလဲဆိုတော့နော်ဒါ weddingမင်္ဂလာဆောင်နှင်းဆိုရဲအရာပါတယ်လို့ဆရာနားလေတယ်ဒါကြောင့်မလို့ဒီကောင်းစင်လေးပေးထားပါတယ်မင်္ဂလာဆောင်နှင်းအိမ်တော်ပြုခြင်းဆိုတော့အဲ့တော့ဒီဟာမပြုသေးရတဲ့သူတွေကောပြုပြီးသားသူတွေတော့အားလုံးသက်ဆိုင်တဲ့နှုတ်ကပတ်တော်ဖြစ်တယ်ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့မျိုးရိုးစင်ဆက်မှာကိုယ့်ရဲ့မိသားစုမှာဒီနှုတ်ကပတ်တော်ကတေချာပေါက် pass down ဖြစ်ရမယ်ဘာကြောင့်လဲအရန်ရေးကြည့်တဲ့ကိစ္စတစ်ခုဖြစ်တယ်ဖယားသခင်အရန်တန်ဖို့ထားတဲ့ကိစ္စတစ်ခုဖြစ်တယ်ဖယားသခင်ကိုယ်တိုင်ပါဝင်တဲ့ကိစ္စတစ်ခုဖြစ်တယ်ဆရာပြောပါမယ်ဖယားရှင်ကိစ္စတွေမှာတိတ်မပါတတ်ဘူးအဲ့မဒီကိစ္စမှာတော့ဖျားရှင်ဝင်ပါတယ်နော်အဲ့ဒါလေးကိုသိစေချင်တယ်အဲ့တော့ပထမဦးဆုံးခေါင်းစဉ်ကတော့နော်ဒီခေါင်းစဉ်ကြီးအောက်မှာပထမဦးဆုံးဒီနေ့သိရမယ့်ခေါင်းစဉ်ကတော့ဘာကြောင့်ဒီမင်္ဂလာဆောင်နဲ့အိမ်တော်ပြုခြင်းကအရေးကြီးရတာလဲနော်အရေးကြီးရတာအချက်၃ချက်နဲ့ဆရာပြောချင်ပါတယ်ပထမတစ်ချက်ကတော့ဘာလဲဆိုတော့ကျွန်တော်ရဲ့ဒီလူရဲ့သက်တမ်းကိုကြည့်လိုက်တယ်ဆိုရင်နော်လူရဲ့တမိုင်းကြောင့်အားလုံးကိုကြည့်လိုက်မယ်ဆိုရင်အစကနေအဆုံးဆိုတဲ့အရာကိုစမ်းစာထဲမှာဖော်ပြထားတယ်အဲ့ဒီလိုမျိုးအစကနေအဆုံးကိုပေါ်ပြထားတာကြာပဲမှမရှိဘူးနော်အဲ့တော့အစနဲ့အဆုံးကိုပေါ်ပြထားတယ်အဲ့ပေါ်ပြခြင်းနဲ့မှာအံ့ဩစရာကောင်းတဲ့အရာကဘာလဲဆိုတော့လူသားရဲ့အစပြုခြင်းမှာမင်္ဂလာဆောင်နှင်းခြင်း marriage အိမ်တော်ပြုခြင်းနဲ့အစပြုပြီးတော့အဆုံးမှာလည်းဘာနဲ့ပဲအဆုံးသက်လဲဆိုတော့မင်္ဂလာဆောင်ခြင်းနဲ့ပဲအဆုံးသက်တယ်
ဆိုကမ္ဘာဦးကျမ်းကိုကြည့်လိုက်တဲ့ခါမှာကမ္ဘာဦးကျမ်းခန်းကြီး1ငွေ18ကနေ23ကိုကြည့်လိုက်တဲ့ခါမှာအာရန်နဲ့ဧဝကိုဘုရားရှင်ပြင်ဆင်သောမင်္ဂလာဆောင်နှင်းခြင်းဆိုတဲ့အရာကိုတွေ့ရလိမ့်မယ်။ထာဝရရှင်ဘုရားသခင်ကလည်းယောက်ျားသည်တယောက်တည်းမနေကောင်းသူနှင့်တော်သောအထောက်အမကိုသူ့ဖို့ငါလက်အုံးမြူအကြံရှိတော်မူ၏။ဆိုတော့ဒါကိုလူပြိုတွေကဘယ်လိုဖတ်လို့ရှိလဲဆိုတော့ယောက်ျားသည်တယောက်တည်းနေမကောင်းအမှန်တော့အဲ့လိုပြောရင်လေအတူတူပါပဲ။ဘာကြောင့်လဲဆိုတော့အာရန်ကနေလို့မကောင်းဘူး။ဒါကိုဘုရားသခင်ကသိတယ်မြင်တယ်အဲ့ဒါကြောင့်မလို့သူ့အတွက်အထောက်အမကိုဘုရားကပြင်ဆင်တယ်ကဲငယ်16မှာထာဝရရှင်ဘုရားသခင်သည်အတူဖတ်ရအောင်ထာဝရရှင်ဘုရားသခင်သည်မြေတိရစ္ဆာန်တို့နှင့်မိုးကောင်းငယ်ငှက်ပေါင်းတို့ကိုမြေဖြစ်ဖန်ဆင်းတော်မူပြီးလျှင်လူသည်အဘယ်သို့ခေါ်ဝေါ်သမုတ်မြေကိုသိခြင်းကလူရှိရာသို့ဆောင်ခဲ့တော်မူ၏လူသည်လည်းအသက်ရှင်သောတတဝါပေါင်းတို့ကိုခေါ်ဝေါ်သမုတ်သည့်အတိုင်းနာမည်အသီးသီးရှိကြ၏ထို့သို့လူသည်သားရင်အပေါင်းတို့ကိုမိုးကောင်းကင်ငှက်ပေါင်းသားရင်အပေါင်းတို့ကို၎င်းအမြီပေး၍မှဲ့လေ၏သို့တော်လဲလူနှင့်တော်သောအထောက်မှမပေါ်မရှိသည်ဆိုတော့ဘုရားသခင်ကတစုံတစ်ခုကိုလှုပ်ရင်လစ်ဟာသွားရဲဆိုတာမရှိဘူးလိုအပ်ချက်ဆိုတာမရှိဘူးပြည့်စုံဖန်ဆင်းတယ်ဘုရားရှင်ဘာပဲလုပ်လို့ပြည့်စုံခြင်းဆိုတာပါလာတယ်နော်ဘုရားရှင်ကအော်သူလှုပ်လိုက်တာငါမေ့သွားတယ်ဆိုတာမရှိဘူးဟုတ်ပြီနော်အော်ဖျားကင်လောက်လိုက်တဲ့အရာတခုကဒါကတော့လိုအပ်ချက်လေးတခုဖြစ်နေတယ်ဆိုတော့လုံးဝမရှိဘူးဖျားကအလုံးလောက်လာပြီဆိုရင်ပြီးပြည့်စုံလောက်တဲ့ဖျားဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာလိုအပ်တဲ့အရာကဘာလဲဆိုတော့အဲ့ဖျားသခင်ရဲ့လှုပ်ဆောင်ခြင်းဖြစ်တယ်မိသားစုထဲမှာကိုကဘလောက်ပဲစူးစမ်းစူးစမ်းလိုနေမှာပဲကိုကဘလောက်ချစ်ချစ်လိုနေမှာပဲအချိန်တခုရောက်လာရင်လိုအပ်ချက်ကဖြစ်လာမှာပဲကိုကဘလောက်ပဲစူးစမ်းပြီးငွေရှာပါစေအချိန်တခုရောက်ရင်လိုအပ်ချက်ကရှိနေစမြဲပဲအဲ့မဲ့ဘုရားသခင်ကအဲ့ဒီမိသားစုတွေမှာပါလာပြီဆိုရင်ဘုရားသခင်ကိုယ့်ရဲ့လုပ်ငန်းထဲမှာပါလာပြီဆိုရင်ဘုရားကကိုယ့်အပေါ်မှာသူ့ရဲ့လှုပ်ဆောင်ခြင်းတွေရှိလာပြီဆိုရင်သူကပြည့်စုံခြင်းဆိုတာဖြစ်လာတယ်အာမင်ဆိုတော့အခုအားလုံးကိုဖန်ဆင်းတယ်လူကလည်းအလုပ်ရှိတယ်ဖန်ဆင်းတဲ့တော်ဝါတွေကလည်းအများကြီးပဲဒါပေမဲ့အဲ့ဒီအများကြီးထဲမှာလူနဲ့သင့်တော်သောသူတယောက်မှမရှိဘူးဆိုတော့ဘုရားကဘာလုပ်ရလဲဆိုတော့ထိုအခါထာဝရရှင်ဘုရားသခင်ဒီလူကိုကြီးသောအိတ်ချင်းဖြင့်အိတ်စီတော်မူ၍လူသည်အိတ်ပျော်စင်နံရိုးတစ်ချောင်းကိုဘုရားသခင်ထုတ်ပြီးလင်ထိုအယိုးအစားအသားကိုစိတ်ဆက်တော်မူ၏။ထာဝရရှင်ဘုရားသခင်သည်လူတဲကထုတ်သောနံရိုးဖြင့်လူမိမ့်မကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏။လူကလည်းယခုဤသူသည်ငါအယိုးတဲကအယိုးငါအသားတဲကအသားဖြစ်၍လူတဲကထုတ်သောကြောင့်သူ့ကိုလူမိမ့်မဟုခေါ်ဝေါ်အပ်သည်ဟုဆိုလေ၏။အဲ့တော့ဘုရားသခင်ကလူမိမ့်မကိုဖန်ဆင်းဖို့ရန်အတွက်ကကြတော့နော်တခါလေတခြားဘယ်ကဘယ်နေရာကဘယ်ပြိဿံရဲ့နော်အရာကိုမှမယူဘဲနဲ့ဒီလူယောက်ျားရဲ့အစိတ်ပိုင်းတစ်ခုကိုပဲထုတ်ပြီးယူပြီးတော့လှုပ်ဆောင်တဲ့အခါမှာနောက်ဆုံးမှအာရန်စီကိုခေါ်လာတဲ့အချိန်မှာအာရန်ကအေဝါကိုမြင်တဲ့အခါမှာဘယ်လိုပြောလဲဆိုတော့ဒါလူဘက်ကပြောတာနော်ဤသူသည်ငါအယိုးတွေကယိုးငါအသားတွေကအသားဖြစ်လူတွေကထုတ်တော့ကြောင်းသူ့ကိုလူမိန်မဟုခေါ်ဝေါ်အပ်သည်ဟုဆိုလေ။ဒါမှမဟုတ်နော်အာရန်ကိုယ်တိုင်ကလည်းသူ့မှာလိုအပ်ချက်ရှိတယ်ဆိုတော့ကောင်းကောင်းသိတယ်။အဲ့တော့သူလည်းနာမည်ပေးနေရှာမှာပဲလေ။စင်ကြီးတကောင်လာတယ်။သူရှေ့ကဖြတ်။အဆင်မပြေဘူး။ခဏကြာတော့ချင်းသိ။ဟာဒါလည်းအဆင်မပြေဘူးခဲ့။ခဏကြာတော့မြောက်။ဟာအဆင်မပြေဘူး။သူနာမည်တော့ပေးသွားမှာပဲနော်။သူ့မှာအခွင့်အာဏာလည်းအပြည့်ရှိတယ်။ဖန်ဆင်းထားတာများအားလုံးကိုဘုရားကပေးထားတယ်။ဘာပြဿနာကဘာလဲဆိုတော့သူ့အတွက်သူအတွက်သင်တော်သောသူသင်တော်သောအရာစုံတစ်ခုမှအဲ့ဒီဖန်ဆင်းခြင်းထဲမှာမတွေ့ဘူးရှာဖွေလို့မရအဲ့တော့ဘသူကမှပြန်ပြီးတော့ပြင်ဆင်ပေးရလဲဆိုတော့လူယောက်ျားအတွက်အသင့်တော်ဆုံးကိုဘုရားကပဲပြန်ပြီးတော့ဖန်ဆင်းပေးရတယ်ဒါကြောင့်မလို့ကျွန်တော်ရဲ့အသက်တာမှာဒါကိုသဘောပေါက်ဖို့လေလူရဲ့အသက်တာမှာလိုအပ်တဲ့အရာကိုသိတော်သူဟာဘုရားရှင်တပါးပဲရှိတယ်လူကလိုက်ရှာလို့မရအာမင်အော်ဒီဟာကအိမ်တော်ကြီးတစ်ခုတည်းကိုပဲပြောတာမဟုတ်ကျွန်တော်တို့ရဲ့အသက်တာမှာလိုအပ်ချက်တွေအများကြီးရှိလိမ့်မယ်ဒါလေးကတော့ကောင်းမယ်ဒါလေးကတော့သင့်တော်မယ်ဒါလေးကတော့ငါစိတ်ဝင်စားတယ်ဒါလေးကတော့ငါဝါသနာပါတယ်အမျိုးမျိုးရှိလိမ့်မယ်ဒါပေမဲ့တို့ကိုဖန်ဆင်းသောဘုရားရှင်ကပဲဒီအသက်တာထဲမှာဘာလိုအပ်လဲဆိုတော့ तू ကအသိဆုံးဖြစ်တယ်ဆိုတော့အသက်တာထဲမှာကိုယ့်ရဲ့အိမ်တော်ဘက်ပဲဖြစ်ဖြစ်เนาะကိုယ့်ရဲ့လုပ်ငန်းကင်ကိုယ့်ရဲ့အသက်တာထဲမှာအောင်မြင်ခြင်းပဲတစ်ခုခုပေါ့စုံတစ်ခုသောအရာအတွက်ကိုကလိုအပ်ချက်တစ်ခုရှိလာပြီဆိုတော့သိတယ်ဆိုရင်ပ
But if you don't think about it, you don't think about it. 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 ดาพยาธิคินရဲ့ပြင်ဆင်ခြင်းပေါ့နော်ကဘာဦးမှာစပြီးအဲ့တော့ကဘာဦးကဘာနဲ့အစပြုလဲလူရဲ့အစပြုခြင်းမိသားစုအစပြုခြင်းမှာဘာနဲ့အစပြုလဲဆိုရင်အိမ်တော်ပြုခြင်းနဲ့အစပြုတယ် Seven mountains. Nepal Miyagi ba. Aitima ba re Nepal tu ba ba le so ro mi da su Nepal phit de. So ro ari ke seven mountains ko be no aku da a long na le a twet chaung lo tabo cha bu le a twet chaung lo di ya le we pyo pya me. Ari seven mountains ko de cha le si ji lai. No si wai ne patada ba me, nai ngai ne patada ba me, no a sa thi phin a aung myin chaw chaung mu ne patada ba media ne patada ba me sa thi phin bo no Nepal di loka ma shi de bdu re ba be lo lo ai Nepal khone khu de ma shi de so yin ဘယ်အရာကအရင်မြစ်ဖြစ်မှထင်တယ်လဲဘယ်အရာကဖောင်ဒေးရှင်းဖြစ်မှထင်တယ်လဲဆေဗန်မောင်တင်းစ်မှာကျွန်တော်ပြောပြမယ်မိသားစုကအခြေခံအုပ်မြစ်ဖြစ်တယ်အဲ့ဒီမိသားစုမှာကောင်းမွန်စွာပြုစုပျိုးထောင်ခြင်းမရှိဘဲနဲ့ဆော့ဆော့ကပြောတဲ့ဂဗာမန့်မောင်တင်းစ်တို့စီးဝိုင်းနယ်ပယ်တို့အဲ့ဒီအရာတွေမှာကောင်းမွန်စွာပေါ်ထွက်လာစရာအကြောင်းမရှိဘူးအားလုံးကမိသားစုကထွက်လာရတာ ဆိုတော့မိသားစုမှာကောင်းမွန်စွာပြုစုထားသောသူတွေကအဲ့ဒီနယ်ပယ်တွေရောက်သွားတဲ့အခါမှာသူတို့ဟာနော်သူတို့မိသားစုတွေကပောက်ဖွားလာတဲ့ခံစားချက်တွေသင်ကြားခံရတဲ့အတိုင်းပဲသူတို့ကဆက်ပြီးတော့အသက်ရှင်သွားကြတာဖြစ်တယ်။ကြဲတော့ကျွန်တော်အပြင်အလှူတွေမပြောဘဲနဲ့အသင်းတော်ကိစ္စကိုပဲပြောမယ်ဆိုရင်အသင်းတော်ထဲမှာလည်းနယ်ပယ်အသီးသီးမှာပါနေတဲ့လူတွေရှိတယ်။သူတို့ကစီးပွားရေးလုပ်နေတာဖြစ်န
င်းကြတာတူညီတဲ့အရာတစ်ခုတော့ရှိတယ်။အဲ့ဒါပါလဲဆိုတော့မိသားစုတွေရှိကြတယ်။ Right? မိသားစုတွေရှိကြတယ်။ဒါပေမဲ့အသက်ရှင်လာခါမှာခံစားချက်တွေမတူတော့ဘူး။တွေးတဲ့ပုံစံတွေမတူတော့ဘူး။သူတို့တုံ့ပြန်တဲ့ပုံစံတွေမတူတော့ဘူး။ဒါကြောင့်လေမိသားစုမှာကြီးပြင်းလာတဲ့ပုံစံသူတို့ကိုပြုစုပြောထောင်းလာတဲ့ပုံစံကြောင့်ဖြစ်တယ်။ဒါကြောင့်ဒီနေ့အသင်းတော်ရဲ့အခြေခံအုတ်မြစ်ကလည်းနော်လူအစုအဝေးမှာဘာပဲလို့ဘယ်အရာကအထက်ကလည်းလို့ပြောရမယ်ဆိုရင်ယေရှုခရစ်တော်ရဲ့နော်ဒီအခြေခံအုတ်မြစ်ပြီးသွားရင်ဘာလဲလို့ပြောရမလဲဆိုရင်မိသားစုပဲဖြစ်တယ်။ကျမ်းစာကိုကြည့်လိုက်တဲ့အခါမှာခေါင်းဆောင်ခန့်တဲ့ຢာတွေသင်းထောက်ခန့်တဲ့ຢာတွေသင်းရောက်ခန့်တဲ့ຢာတွေအားလုံးဟာအရေးကြီးဆုံးဗမာပဲနောက်ဆုံးမှအစနော်အစပြုရလဲဆိုတော့မိသားစုကိုကောင်းမွန်စွာအုပ်ဆိုးနိုင်တယ်ဆိုရင်တဲ့ဒါအသင်းတော်အုပ်ဆိုးနိုင်မှာပဲမိသားစုကိုကောင်းမွန်စွာမအုပ်ဆိုးနိုင်မဲနဲ့အသင်းတော်ဘယ်လိုလုပ်အုပ်ဆိုးနိုင်မလဲတဲ့ဆိုတော့ကြည့်ခေါင်းဆောင်မှုလှုပ်ချင်းဆိုတဲ့ leadership ကလည်းဘယ်ကပဲအပြန်အစပြုရလဲဆိုတော့မိသားစုကပဲအစပြုရတယ်ကြောင့်ဒီနေ့ဖျားသခင်ဟာဒီလောကကမ္ဘာကြီးမှာနော်သူဟာလူသားကိုစပြီးအစပြုလိုက်တဲ့ခါမှာဘာနဲ့စလဲဆိုရင်မိသားစုနဲ့အစားပြုတယ်ဒါကြောင့်မို့ကပောက်ကျန်ခန်းကြီးတစ်အငယ်28ကိုကြည့်လိုက်တဲ့အခါမှာအချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စွေနိုင်ကြလော့ဆိုရယ်ဖခင်ရဲ့ကောင်းကြီးပေးခြင်းဟာတစုံတဦးအတွက်ကောင်းကြီးပေးတာမဟုတ်တော့ဘဲနဲ့မိသားစုလိုက်ပေးတဲ့ကောင်းကြီးဖြစ်တယ်အာမင်ဒါကိုသဘောပေါက်ဖို့လိုတယ်ဒီကောင်မောင်တို့လင်မယားနှစ်ယောက်ရှိတယ်တစ်ယောက်ကပဲကောင်းကြီးခံစားနေလို့မရဘူးတစ်ယောက်ကပဲဖခင်ကိုသိနေလို့မရဘူးဆိုမိသားစုလိုက်ကောင်းကြီးမင်္ဂလာဖြစ်တယ်အတိတ်ပဲပါလဲဆိုတော့လင်မယားနှစ်ယောက်ကအိမ်တော်ပြုလာတယ်နော်တယောက်ကခလေးလိုချင်တယ်တယောက်ကခလေးမလိုချင်ဘူးအဲ့မှလည်းပြဿနာတက်ပြီအဲ့တော့ကြည့်နှစ်ယောက်ကနှစ်ယောက်စလုံးကခလေးနော်ချက်ချင်းယူချင်လားမယူချင်ဘူးလားဆိုတော့နှစ်ယောက်စလုံးရဲ့သဘောတူညီချက်ဖြစ်ဖို့လိုတယ်ယူမယ်ဆိုတဲ့နှစ်ယောက်စလုံးရဲ့သဘောတူညီချက်ဖြစ်ဖို့လိုတယ်ဘာကြောင့်လဲဒါမိသားစုဖြစ်သွားပြီတယောက်ထဲရဲ့အလိုဆန္ဒနဲ့အရှိကိုဆက်လို့မရတော့ဘူးမိသားစုဒါကြောင့်မို့ကျန်းစာကိုကြည့်လိုက်တဲ့ခါတိုင်းမှာဖခင်ကကောင်းကြီးပေးပြီဖခင်က brain ရှင်ပြုတ်ပြီဆိုတော့သူကမိသားစုလိုက်ပဲလှုပ်လို့ရှိတယ်နော်နောက်တစ်ချိန်ကျရင်ဆရာတို့ brain ရှင်နဲ့ပတ်သက်တဲ့မိသားစု brain ရှင်နဲ့ပတ်သက်တဲ့အရာကိုအသေးစိတ်နော်လေ့လာဖို့ဖြစ်တယ်ဆိုတော့မိသားစုလိုက် brain ရှင်ပြုတ်တဲ့အခါမှာဥပမာအာဗြဟံနဲ့ဖခင်သခင် brain ရှင်ပြုတ်တယ်မလားအာဗြဟံနဲ့ brain ရှင်ပြုတ်တဲ့အခါမှာအာဗြဟံမင်းကိုငါကောင်းကြီးပေးမယ်မင်းကိုငါချီးမြှောက်မယ်မင်းဟာနာမည်ကြီးမယ်စသဖြင့်ပေါ့မျိုးစုံပေါ့လေမင်းဟာငါကောင်းစားမယ်အဲ့လိုပဲပြောတာမဟုတ်ဘူးအမျိုးအနွယ်ကိုကောင်းကြီးပေးတာဖြစ်တယ်
မိသားစုအကောင်းကြီးပေးတာဖြစ်တယ်ဆိုဖခင်ရဲ့ကောင်းကြီးမင်္ဂလာကဘာဦးတင့်မာကလေးကဘာနဲ့ကောင်းကြီးမင်္ဂလာစလဲဆိုတော့မိသားစုကောင်းကြီးမင်္ဂလာနဲ့စတယ်အာမင်တခါအိမ်တော်ပြုခြင်းနဲ့အစပြုတယ်တခါဒါကအစပြုခြင်းပေါ့နော်နောက်ဆုံးအဆုံးကဘယ်မှာလဲလို့ပြောရင်ဗျာဒိတ်ကျမ်းခန်းကြီး19အငယ်6ကနေ9ကိုကြည့်လိုက်မယ်ဆိုရင်တပန်တော်ဟာလေလုယာအနန္တတကိုယ်နှင့်ပြည့်စုံတော်မူသောသာဝရရှင်ငါတို့ဖျားသခင်သည်ဆိုးဆန်တော်မူ၏အတူဖတ်ရအောင်ငါတို့သည်ဝမ်းမြောက်ရွှင်လန်းကြကုန်အံ့ဂုံတော်ကိုချီးမွမ်းကြကုန်အံ့ကောင်းငယ်နံပါတ်ကလည်းသိုးတငယ်ဤမင်္ဂလာဆောင်ပွဲသို့ခေါ်ဖိတ်ခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏ဟုရေးထားလော့ဟူ၍၎င်းဤစကားသည်ဘုရားသခင်နှုတ်တော်ထွက်စင်စစ်ဖြစ်ဟူ၍၎င်းငါပြောဆို၏အဲ့တော့ဓာတိကျမ်းကိုကြည့်လိုက်မယ်ဆိုရင်လည်းဘာနဲ့ပဲအဆုံးသက်လဲဟယ်လိုမင်္ဂလာဆောင်ခြင်းနဲ့ပဲအဆုံးသက်တယ်အဲ့တော့ဒီတစ်ခါမင်္ဂလာဆောင်ခြင်းကတော့သရိုသာယေရှုခရစ်တော်နဲ့သရိုသမီးဟူသူတို့သမီးတို့ပြောတယ်အသင်းတော်နဲ့เนาะပြန်လည်ပြီးတော့ပေါင်းစုံခြင်းတကယ့်ကိုကြီးမားသောအောင်ပွဲခံခြင်းပေါ့เนาะဒီຢာကိုသိုးတငယ်မင်္ဂလာဆောင်ပွဲဆိုရယ်နာမည်နဲ့နှုတ်ကပတ်ကျမ်းစာထဲမှာအဆုံးသတ်ပေးထားတယ်။ဒါကြောင့်မို့ marriage ဟာဘုရားသခင်ရဲ့အတွေ့အထိမှာဘုရားရဲ့အကြံစီထဲမှာဘလောက်ထိအရေးပါတဲ့နေရာကပါနေတယ်ဆိုတာကိုကျွန်တော်သဘောပေါက်ဖို့လိုတယ်အဲ့တော့ပြောရမယ်ဆိုရင်ကဘာဥစားကလေးကနေဂျားထဲမှာဘာတွေပဲဖြစ်ဖြစ်အတက်ကြတွေပဲဖြစ်ဖြစ်အာဘလို့မျိုးခက်ခဲမှုတွေစိန်ခေါ်မှုတွေမောင်မိုက်တွေနှုတ်ခဆင်းရဲတွေငတ်မှုမှုတွေအောင်မြင်မှုတွေကြွယ်ဝမှုတွေအတက်ကြတွေဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့နောက်ဆုံးအဆုံးသက်ဘာနဲ့ပဲဆုံးမလဲမင်္ဂလာဆောင်နဲ့ပဲဆုံးမယ်ဘေးကလူကြည့်လိုက်ပါဦးအစလည်းမင်္ဂလာဆောင်မယ်အဆုံးမှလည်းမင်္ဂလာဆောင်မယ်လို့ပြောပါဦးပြောပါဦးအထူးသဖြင့် FA တွေကကြက်ကြက်ပို့ပြီးပြောရမှာဖြစ်တယ်ဘာမှမပူနဲ့သင်တို့တရက်တော်မင်္ဂလာဆောင်ရမယ်ဒီလောကမှာမဆောင်ရင်လဲဓာတိကျမ်းထဲမှာပါတဲ့မင်္ဂလာဆောင်ပွဲကိုသင်ဝင်ကိုဝင်ရမယ်အာမင်အားကြောင့်မလို့အားလုံးကသရိုသမီးတွေလို့ပြင်ဆင်ရတာမင်္ဂလာပွဲကိုဝင်မဲ့သူတွေလို့အသက်တာထဲမှာပြင်ဆင်ရတာဖြစ်တယ်ဘာကြောင့်လဲဆိုတော့အဆုံးမှလဲဘာနဲ့မဆုံးမလဲအေးဒါကြောင့်မလို့ဒါကနော် marriage ဟာဘယ်လောက်ထိအရေးကြီးလဲဆိုတော့ခေါင်းစဉ်အောက်မှာနံပါတ်1ချက်အနေနဲ့ဘာကိုသဘောပေါက်ဖို့လို့လဲဆိုတော့အစမှလည်းဘုရားသခင်ကဘာနဲ့စပြုလဲမင်္ဂလာဆောင်လင်းခြင်းနဲ့စပြုတယ်အဆုံးမှလည်းဘာနဲ့ဆုံးမလဲမင်္ဂလာဆောင်လင်းခြင်းအဲ့တော့အဲ့အစကနေအဆုံးဂျာထဲမှာလည်းဘာပဲလုပ်နေလဲဆိုတော့မင်္ဂလာဆောင်ပွဲအတွက်ပြင်ဆင်နေတယ်ပြောပါအောင်ဘာအတွက်ပြင်လဲမင်္ဂလာဆောင်ပွဲအတွက်ပြင်ဆင်တယ်ငါသွားပြီးတော့မင်းတို့နေဖို့အခန်းတွေကိုလုပ်မယ်တဲ့ဆိုတော့စဉ်းစားကြည့်ပါယေရှုခရစ်တော်ကလည်းဘာကိုလုပ်နေတာလဲပြင်ဆင်နေတာမိသားစုတစ်ခုအတွက်မိသားစုတစ်ခုအတွက်ပြင်ဆင်နေတာသူကဒီလိုမပြောဘူးဗျစဉ်းစားထဲမှာငါသွားပြီးတော့အိမ်နေပြင်ဆင်ပြီးတော့မင်းတို့လာတိမ်းဆဲပြီးရင်ပြီးရင်မင်းတို့တယောက်တည်းအိမ်ပေးမယ်လို့မပြောဘူး။သူကဘာပြောလဲဆိုတော့နေစရာအခန်းလို့ပြောပြောကြည့်အောင်ဘယ်လိုပြောလဲ။နေစရာအခန်းလို့ပြောပြီးဆိုရင်တအိမ်ထဲမှာရှိတာကိုပြောနေတာ။နောက်သူကဘာကိုပြင်ဆင်နေတာလဲဆိုတော့မိသားစုတစ်ခုကိုပြင်ဆင်နေတာဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်က။ဒါကိုသဘောပေါက်ဖို့ဖြစ်တယ်။ဒါကြောင့် marriage ဟာအရင်ရေးကြည့်တယ်။ဒါပေမဲ့အခုနောက်ပိုင်းမှာကြုံတွေ့လာတဲ့စိန်ခေါ်မှုအားလုံးဟာအဲ့ marriage အဲ့ဒီ family နော်တကယ်ကိုအဲ့ wedding နဲ့ပတ်သက်တဲ့အရာတွေအာယောက်ျားနဲ့မိန်းမနှစ်ယောက်ကြားတဲ့ကမင်္ဂလာဆောင်လင်းခြင်းတွေကိုစိန်ခေါ်တဲ့ culture တွေဟာနော်ဒါအခုခေတ်မှာအိမ်တမကြီးမားစွာပေါ်လာတဲ့အရာတစ်ခုဖြစ်တယ်။ကဲဟုတ်ပြီဒါနံပါတ်1ချက်ဖြစ်တယ်။နံပါတ်2ချက်ဘာကြောင့်အရေးကြီးရတာလဲဆိုတော့ခရစ်တော်နဲ့အသင်းတော်ကြားတဲ့ကချစ်ကြွမ်းဝင်ခြင်းကိုဖော်ပြတဲ့တစ်ခုဒီတော့အရာဖြစ်တယ်။တစ်ခုဒီတော့အရာဖြစ်တယ်။အဲ့ဒါထက်ပို့ပြီးတော့နည်းနည်းတဲ့အရာမရှိတော့ကျွန်တော်တို့အခုယေရှုအကြောင်းအများကြီးပြောကြတယ်တရားဟောကြတယ်အသင်းတော်အကြောင်းကိုလည်းပြောကြတယ်အသင်းတော်ကိုဘုရားဘယ်လိုပြင်ဆင်ထားတယ်ပြင်ဆင်ထားတယ်ပြောကြတယ်ဟာအသင်းတော်မှာဒါယုံကြည်သူတွေရှိတာဟုတ်ဟာအခုလိုမျိုးအာယုံကြည်သူတွေကလည်းအေဝံဂေလိဟောတာပဲဖြစ်ဖြစ်ဘုရားအကြောင်းမှာအခုလိုမျိုးနှုတ်ကပတ်တော်ဟောတဲ့ခါမှာယေရှုခရစ်တော်အကြောင်းဟောကြတယ်နော်အဲ့တော့ကြိုက်တဲ့ကိစ္စတွေဘယ်လိုလဲနော်သင်ဘယ်လိုပဲဘာတွေပဲတွန်သင်နောက်ဆုံးမှာဘယ်ကိုပဲဥတီလဲဆိုတော့အဆုံးသက်ကဘယ်ကိုပဲဥတီလဲဆိုတော့အဲ့ဒီခရစ်တော်နဲ့အခုယုံကြည်သူအသင်းတော်ကြားတွေကချက်ချင်းမြစ်တာကိုပဲဥတီသွားတာဖြစ်တယ်။ဘယ်တရားချက်တရားဟောချက်ဟောမလဲဟော
နောက်ဆုံးကဘာပဲလဲအခရစ်တော်စီကိုပဲဟုတ်လားမဟုတ်ဘူးလားခရစ်တော်ကြောင့်ကိုပြောတယ်ဘာပဲလဲခရစ်တော်ကဘလောက်ထိချစ်လဲဒါကိုပဲပြောတာဆိုတော့အဲ့ဒီအရာကိုဖော်ပြနိုင်တဲ့အထင်ရှားဆုံးနဲ့အနက်နဲဆုံးဖော်ပြနိုင်တဲ့ပုံပမာတစ်ခုပုံသက်တွေတစ်ခုကိုဒီလောကမှာပြပါဆိုရင်ကျွန်တော်တို့အပြင်မှာရှိတဲ့သစ်ပင်တွေနဲ့ပြလို့မရတော့ဘူးရေထဲမှာရှိတဲ့ငါးတွေနဲ့ရှင်းပြလို့မရဘူးတိုင်းနိုင်ငံတွေရဲ့လှုပ်ဆောင်နေတဲ့နိုင်ငံရေးစနစ်တွေနဲ့ရှင်းပြလို့မရဘူးတရိတ်ဆန်တွေကိုသွားကြည့်ပြီးရှင်းပြလို့မရဘူးအဆောက်အဦတွေကိုလက်ညှိုးထိုးပြီးတော့ရှင်းပြလို့မရဘူးအဲ့တော့ဒီခရစ်တော်နဲ့အသင်းတော်ကြားတွေကနောက်ဆုံးမင်္ဂလာဆောင်ပွဲကိုဝင်မဲ့သူတို့သားနဲ့သူတို့သမီးကြားတွေကယဉ်ကျေးကျွမ်းဝင်မှုကိုပေါ်ပြနိုင်တဲ့တခုတည်းသောပုံသက်တွေတခုတည်းသောနေရာဘာပဲလဲဆိုတော့လင်မယားနှစ်ယောက်ကြားတွေကချစ်ကြွမ်းဝင်မှုဖြစ်တယ်တခြားဘာမှမရှိတခြားဘာမှမရှိဒါကြောင့်မလို့အေဖက်ခန်းကြီးငါအငယ်24ကနေ29အရင်ဖတ်ချင်တယ်အတူတကွဖတ်မယ်ဒီနှစ်သုံးအသင်းတော်သည်ခရစ်တော်၏အုပ်ဆိုးတော်မူခြင်းကိုဝန်ခံတကယ်သို့မိမတို့လည်းကိုခင်ဘုန်း၏အုပ်ဆိုးခြင်းကိုအရာရာ၌ဝန်ခံရကြမည်အချင်းယောက်ျားတို့ခရစ်တော်သည်အသင်းတော်ကိုချစ်တော်မူတကယ်သို့သင်တို့လည်းကိုခင်ဘုန်းကိုချစ်ကြလော့ထိုအသင်းတော်သည်တန်ရှင်းလျက်အပြစ်ကင်းလျက်ရှိသည်ဖြစ်၍အညစ်အကြေးတင်ခြင်းအယေတွန့်ခြင်းမှစသည်တို့နှင့်လွတ်လပ်သဖြင့်အထရေတင့်တယ်လည်းရှိသောအသင်းတော်ကိုစေချောခြင်းအပြင်စင်ကြယ်တန်ရှင်းစေပြီးအကြောင်းထိုအသင်းတော်ဖို့လို့ငါကိုကိုစွန့်တော်မူ၏ဟုတ်ပြီဒီကျမ်းစာလေးကိုဖတ်လိုက်တာနဲ့ဘာကိုပဲနှိုင်းရှင်ပြထားလဲဆိုတော့တစ်ဖက်မှာခရစ်တော်နဲ့သူ့အသက်ဆုံးပြီးရွေးတော်အသင်းတော်အသင်းတော်ဆိုရင်ဒီမှာရှိတဲ့လူအားလုံးပါတယ်ဒီတစ်ဖက်မှာကြတော့ဘာလဲဆိုတော့ခင်မွန်းတန်နဲ့ဇနီးတဲ့ယောက်ျားနဲ့မိန်းမအဲ့တော့ဒီယောက်ျားနဲ့မိန်းမဂျားတွေကချစ်ကြွမ်းဝင်မှုဟာခရစ်တော်နဲ့အသင်းတော်ဂျားတွေကချစ်ကြွမ်းမှုနဲ့အတူတူပဲတဲ့အဲ့တော့ဒီနေ့ဘာကိုသဘောပေါက်ရလဲဆိုတော့ခရစ်တော်ရဲ့မေတ္တာကိုသဘောမပေါက်ရင်အိမ်တော်ရေးမှာအဆင်မပြေဘူးဘာကြောင့်လဲအိမ်တော်ရေးကဘယ်ကိုပဲညှွန့်လဲခရစ်တော်နဲ့အသင်းတော်ကြားတွေကချစ်ချင်းမြတ်တာကိုပဲညှောနေ။အဲ့တော့ဆိုပါစို့အမျိုးသားတယောက်ကသူ့ရဲ့အသက်တာထဲမှာသူ့ကိုယေရှုခရစ်တော်ဘယ်လောက်ထိချစ်လဲဆိုတော့မြတ်တာကိုကောင်းကောင်းသဘောမပေါက်ရင်သူဟာအဲ့ဒီမြတ်တာနဲ့သူ့ရဲ့ဇနီးတဲ့ကိုချစ်နိုင်မှာမဟုတ်ဘူး။အချိန်တစ်ခုရောက်ရင်စိတ်ပြတ်မယ်။လက်လွတ်ချင်မယ်။ကွဲကွာမယ်။စိတ်ရကြမယ်။ဒီသဘောပဲအမျိုးသမီးဘက်ကလည်းခရစ်တော်ရဲ့မြတ်တာကိုကောင်းမွန်စွာမခံစားတတ်ဘူးဆိုရင်သူဟာခင်မွန်းတယ်နဲ့ဂျားထဲမှာချစ်ချင်းမြတ်တာအဖြစ်သွားဖို့နှိမ်ချခြင်းနဲ့သွားဖို့ဆော့ဆော့ပြောတယ်ကျမ်းစာတွေပြောဝန်ခံအံ့နံခြင်းနဲ့သွားဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူး။ဘာကြောင့်လဲ?သူလည်းလူပဲလေ။သူ့မှာလည်းခံစားချက်ရှိတာပဲ။သူ့မှာလည်းအတွေးခေါ်ရှိတာပဲမဟုတ်ဘူးလား။ဆိုတော့ဒီနှစ်ဦးနှစ်ဖက်စလုံးမှာဘာကိုအရင်ဆုံးရဖို့လိုလဲဆိုတော့ယေရှုရဲ့မြတ်တာကိုအရင်ဆုံးရဖို့လိုတယ်။အာမင်။လူတိုင်းကယေရှုရဲ့မြတ်တာထဲမှာအရင်ဆုံးလွတ်မြောက်ဖို့လိုတယ်။အဲ့တော့မိသားစုအိမ်တော်ထဲမှာလင်မယားကြားထဲမှာဘာကြောင့်ပြဿနာတွေဖြစ်နေရလဲ။ဘာကြောင့်တကြက်ကြက်နဲ့ရံဖြစ်နေကြလဲ။ဘာကြောင့်လင်မယားကွဲတဲ့အထိရောက်ဖို့အခြေအနေတွေကြုံလာ။ဘာကြောင့်ကွဲသွားကြတာလဲ။ယေရှုခရစ်တော်ရဲ့မေတ္တာထဲမှာအဲ့ဒီဇနီးမောင်နှံတွေကကိုယ်တိုင်ကမလွတ်မြောက်သေးလို့ဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဖခင်ကြောင့်နဲ့ရောက်တဲ့ခါမှာကျွန်တော်တို့အဓိကဝင်ကားတဲ့အရာကယေရှုခရစ်တော်ရဲ့မေတ္တာ။အပြစ်လွတ်ခြင်း။ဘလောက်တိချစ်လဲအသက်ဆုံးသည့်တိုင်အောင်ချစ်တယ်။ဆိုအဲ့အသက်ဆုံးတိုင်အောင်ချစ်တဲ့မေတ္တာကိုကိုကမခံယူတတ်ဘူးဆိုရင်ကို့အထက်မှာမဖြည့်ဘူးဆိုရင်ကို့အထက်ကဘလို့မှပြန်ပြီးတော့မစည်းထွက်နိုင်ဘူးကို့အထက်မှာခံစားချက်တွေရှိတယ်ပူပန်မှုတွေရှိတယ်စိုးရိမ်မှုတွေရှိတယ်ဝန်ထုတ်တွေရှိတယ်အစင်မပြူပြေမှုတွေဖြစ်လာတဲ့အခါမှာကို့စီကစည်းထွက်သွားတဲ့အရာတွေကဒေါသတွေဖြစ်နိုင်တယ်အော်ဟစ်ငေါငိုတာတွေဖြစ်နိုင်တယ်အနိုင်ကျင့်တာတွေဖြစ်နိုင်နောက်ဆုံးထိုးချိတ်တဲ့အထိဖြစ်လာနိုင်တယ်မလုံတဲ့အရာတွေလှုပ်လာမပြောတဲ့စကားတွေပြောလာနိုင်တယ်ဘာကြောင့်အထက်မှာရှိတဲ့အရာပဲအပြင်ကိုထွက်တာအထဲမှာဘာနဲ့ဖြည့်ထားလဲ။အဲ့ဖခင်ရဲ့မေတ္တာနဲ့ဖြည့်ထားဖို့အရန်ရည်ကြည့်တယ်အာမင်။အဲ့တော့ဒီကျမ်းစာလေးအပြည့်တွေ့ရသိရတဲ့အရာတခုဒါပထမနော်ဒါအကျမ်းပြင်းပေါ့လေ overview ဒီနေ့နော်ဒီပထမဆုံး session က overview ပေါ့။ဆိုတော့ဘာကိုနားလည်ရလဲဆိုတော့ယေရှုခရစ်တော်နဲ့အသင်းတော်ဂျားရဲကမေတ္တာသည်ခင်မွန်းတန်နဲ့ဇနီးတဲ့ဂျားရဲကမေတ္တာနဲ့အတူတူပဲဆိုတော့သဘောပေါက်ဖို့လိုတယ်။ဒါကြောင့်မလို့တကယ်စစ်မှန်တဲ့ပျော်ရွှင်တဲ့အိမ်တော်ရေးကိုဘယ်မှာပဲရှာလို့ရလဲဆိုတော့ကျွန်တော်ပြောပြမယ်နော်ယုံကြည်သူတွေကြားထဲမှာပဲရှာလို့ရတယ်အသင်းတော်မှာပဲရှာတွေ့တယ်အဲ့တော့ဒီယုံကြည်သူမိသားစုတွေက
ခရစ်တော်နဲ့အသင်းတော်ရဲ့ချက်ချင်းမြတ်တာလို့မတော်နိုင်ဘူးဆိုရင်ပုံသက်တယ်ဆိုတာမရှိတော့ဘူး။ဘုရားဘုန်းထင်ရှားခြင်းဆိုတာမရှိတော့ဘူး။ဒီဘလောက်ပဲတော်နေတော်နေ။ဒါကြောင့်မလို့ဒီနှုတ်ကပတ်တော်မှာကျွန်တော်တို့ဘုရားဘုန်းထင်ရှားခြင်းဆိုတဲ့အခြေခံချက်ကဘယ်မှာပဲသွားပြန်လဲဆိုတော့မင်္ဂလာဆောင်နှင်းပြီးတော့အိမ်တော်ပြုခြင်းထဲမှာပဲရှိနေပြန်တယ်။နောက်တချို့သောဇုံတွဲတွေကဒီလိုမျိုးသေချာနှုတ်ကပတ်တော်နဲ့လေ့ကျင့်ပြုစုပြီးတော့တစ်ခါတည်းသင်ကြားပြီးတော့နော်လူငယ်ဘဝတွေကမလေ့ကျင့်ခံခဲ့ရတဲ့အခါကျသိလည်းမသိဘူးကြိုက်လို့လက်ထပ်လိုက်တယ်အခုကျတော့အဆင်မပြေကြတော့ဘူးဆိုရင်ဒီနေ့ဘာကိုနားလည်စေချင်လဲဆိုတော့တင်းရဲ့မိသားစုတွေမှာလိုအပ်နေတဲ့အရာကခရစ်တော်ရဲ့မြင့်တာဖြစ်တယ်အဲ့ဒါပထမဦးဆုံးဦးစားပေးရမယ့်အရာဖြစ်တယ်ချို့တွေကလင်မယားနဲ့အရန်စီးပွားရှာကြတယ်အိမ်အတွက်အဆင်ပြေအောင်ဆိုပြီးတော့ဒါပေမဲ့ဘလောက်ပဲငွေကြေးတွေဝင်လာလင်မယားနဲ့ယောက်ျားတွေမှာအဆင်မပြေတော့အဲ့ငွေကြေးရှိခြင်းကလည်းအလားဟတ်တာပဲသူကဝမ်းမြောက်ခြင်းမရှိတော့ဘူးဝမ်းမြောက်ခြင်းမရှိတော့ဘူး။ဘာကြောင့်မလို့မိသားစုထဲမှာလိုအပ်တဲ့အရာကဘာလို့ဆိုဖခင်ရဲ့မြတ်တာဖြစ်လာတယ်။အာမင်။နောက်ကျွန်တော်ဘာအားပေးခြင်းလဲဆိုဒီမှာရှိတော်အတူတွေ။ဒီဖခင်ကနှုတ်ကပတ်တော်ဝင်ခါတဲ့အခါမှာတခါတည်းမှာအေဝံဂေလိသတင်းစကားလည်းဖြစ်နိုင်တယ်။ငါအတွက်မဟုတ်ဘူးလို့လုံးဝမထင်ပါနဲ့။အဲ့ဒီအေဝံဂေလိသတင်းစကားထဲမှာပါတဲ့ဖခင်သခင်အပြစ်ခွင့်လွတ်ခြင်းချက်ချင်းမြတ်တာဟာသင်ရဲ့မိသားစုမှာလိုအပ်တဲ့မြတ်တာကိုစေလွတ်တဲ့နှုတ်ကပတ်တော်ဖြစ်နိုင်တယ်။ကျွန်တော်အချိန်တိုင်းမှာငါဖခင်မြတ်တာကိုခံဖို့လိုအပ်တယ်ဆိုတော့သဘောပေါက်ဖို့လိုတယ်။ကျွန်တော်သင်ဟုတ်စရာပါ။ကျွန်တော်သူများတွေကိုဝိညာဉ်ရေးအရာပြုစုပေးနေတဲ့ဝိညာဉ်ရေးခေါင်းဆောင်တယောက်ပါရင်းချက်မှုအတိုင်းတားလဲအများကြီးရှိတယ်ဒါပေမဲ့ကျွန်တော်အသက်တာထဲမှာနေ့တိုင်းလိုအပ်နေတဲ့အရာကဘာပဲလဲဆိုတော့ဖခင်ရဲ့မြစ်တာပဲအာမင်ကျွန်တော်တို့ဝါရှစ်လုပ်တဲ့ချိန်မှာလဲကျွန်တော်ခံယူရတာဖခင်ယေရှုတင်လိုက်တာကျွန်တော်ကိုချစ်လို့ဖခင်မြစ်တာကိုကျွန်တော်အမြဲခံယူရတာဘာကြောင့်လဲအထဲမှာဖခင်မြစ်တာမရှိရင်ပြန်ပြီးတော့စီးထွက်တဲ့အရာကဖခင်မြစ်တာမဖြစ်နိုင်ဘူးเนาะဒါကိုသဘောပေါက်ဖို့လိုတယ်အဲ့တော့ဘာကြောင့်အိမ်တော်ရေးဟာတိတ်အရေးကြီးတာလဲဆိုရင်အသင်းတော်နဲ့ခရစ်တော်ကြားထဲကချက်ချင်းမြတ်တာကိုပေါ်ပြရတဲ့တခုတည်းသောဖျားပြင်ဆင်သောအရာဖြစ်တယ်။ဒါကြောင့်ဖျားသခင်ကအဲ့ဒါကိုအထီးခိုင်မခံဘူး။ဖျားခင်အယံတန်မိုးထားတယ်။အဲ့ဒီအရာကိုကျွန်တော်ပြန်သွားပြီးပြောင်းလိုက်လို့မရဘူး။အဲ့ဒါပြောင်းလိုက်ရင်ခရစ်တော်နဲ့အသင်းတော်ကြားထဲကမြတ်တာကိုပေါ်ပြရစရာမရှိတော့ဘူး။အာမင်။ဒါကြောင့်မို့ကျွန်တော်တို့ကိုယ်တိုင်ကတန်မိုးထားတတ်ဖို့လိုတယ်။အခုကျွန်တော်ဒီအချက်၃ချက်ကိုဘာကြောင့်ပြောနေရလဲဆိုတော့ဖျားသခင်တံမိုးထားတတ်တယ်လို့ကျွန်တော်တို့တံမိုးထားတတ်ဖို့အချို့တွေကအိမ်တော်ယေရှုတော်ကလူဘဝမှာဖြစ်လေဖြစ်တာရှိတဲ့အရာတခုလို့ထင်ကြတယ်အချို့ကလည်းငါအရွယ်ရောက်လို့မင်္ဂလာဆောင်တယ်လို့ထင်ကြတယ်အချို့ကလည်းမိဘတွေကလည်းအော်နော်ဒါသူကသူတီးချိန်နဲ့တီးပွင့်ချိန်နဲ့ပွင့်အဲ့လိုမဟုတ်ဘူးဖျားသခင်ကသေချာစီစဉ်တာဖျားသခင်ဖြစ်ကြတဲ့ဆန်လုပ်လိုက်တဲ့အရာတခုမဟုတ်ဘူးအပေါ်လည်းမဟုတ်ဘူးဖျားသခင်ကသေချာစီစဉ်ထားတာတခုရီးသောအရာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီအရာကိုသွားပြီးတော့မထီမဲ့မြင်ပြုလို့မရဘူးဒါကြောင့်အေဖက်ခန်းကြီး9:31နဲ့32မှာထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ကျွန်တော်ပြောမယ်မိဘလောက်အသက်တာထဲမှာတန်ဖိုးကြည့်တာပါရှိအောင်မလဲဒါကြောင့်မလို့ကျွန်တော်တို့ယုံကြည်သူကလွဲရင်ယုံကြည်သူတွေမှလည်းလောက်ကြပါတယ်ဒါပေမဲ့ယုံကြည်သူကလွဲရင်အခြားဘာသာဝင်အားလုံးကသူတို့အထိတ်ဆုံးမှထားတဲ့အရာကဘာပဲလဲဆိုတော့မိဘဖြစ်တယ်ဒီချိန်နားတော့မှဒါအရင်ရေးကြည့်ရနော်ကျွန်တော်တို့အတွေးခေါ်ပိုင်းဆိုင်ရာမှာကျွန်တော်တို့ mindset မှာဒါလုံးဝ revolution လုပ်ရမယ့်အရာတစ်ခုဖြစ်တယ်။အဲ့ဒါကိုသဘောမပေါက်မချင်းအိမ်တော်ကြီးအဆင်အောင်မပြေတာ။အပြင်လောကမှာဘယ်သူကမှကိုယ့်ရဲ့အိမ်တော်ကြီးကိုမိဘရဲ့အထက်မှာမထားဘူး။ဟုတ်ပါသလား။ရှင်းရင်ကျွန်တော်ခေါ်ပြ။မိဘပဲ။ဘာကြောင့်လဲ။ချို့ကဒီလိုပြောတယ်။မိမကနောက်တယောက်ယူလို့ရတယ်တဲ့။မိဘကပြန်အစားမရဘူးတဲ့။အဲ့လိုတော့ပြောကြတယ်။မိဘကိုကျမ်းစာကအဲ့လိုမပြောဘူးကျွန်တော်တို့အဲ့ဒီမှာအဲ့ဒီအရာကိုသဘောမပေါက်သေး၍အိမ်တော်ကြီးမှာပြဿနာအများကြီးတယ်အိမ်တော်ကြီးမှာမိဘတွေရဲ့ဝင်ရောက်ဆွတ်ဖက်မှုတွေဒါမှမဟုတ်လေပါဝင်ပတ်သက်မှုတွေကအရန်ဒုက္ခရောက်စေတယ်ကျွန်တော်လည်းမိဘဖြစ်ပါတယ်ဒီနေ့ကျကျွန်တော်ကလေးအိမ်တော်ပြုမှာကျွန်တော်သိရကျွန်တော်ဝင်ပါလို့မရဘူးဘာကြောင့်နှုတ်ဘက်တော်ကြောင့်ကျွန်တော်ပါခြင်းနဲ့ဒါမှမဟုတ်မရဘူးကျွန်တော်ပါရင်သူတို့အိမ်တော်ကြီးအဆင်ပြေမှာမဟုတ်ဘူးထိုကြောင့်ကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ယေရှုနောက်ကိုလိုက်စွန့်ကိုစွန့်ရတယ်ဘလောက်ချစ်စရာကောင်းတဲ့ຢာတွေဖြစ်ဖြစ်ဘလောက်ကောင်းတဲ့ຢာတွေဖြစ်စွန့်ကိုစွန့်ရင်စွန့်ပြီးတော့လိုက်ရတာဒီသဘောပဲကိုမိဘကိုစွန့်၍ကိုခင်ပွန်းနိုင်မိဝဲသဖြင့်ထိုသူနှစ်ယောက်တို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်ဒါဟာအင်ပလန်မှကြီးမားတဲ့စိန်ခေါ်ချက်ဖြစ်ပါတယ်ကျွန်တော်တို့မိဘကိုဒါမယုံမသိပြို့ကြောင့်သွန်သင်တာမဟုတ်ဘူးနော်ဒီဘကိုရိုးသေးတာအနီးလမ်းပေါင်းစုံအများကြီးရှိတယ်။ဒါပေမဲ့အိမ်တော်ရေးမှာကိုဟာအိမ်တော်ပြုတော့မယ်ဆိုရင်မင်္ဂလာဆောင်တော့မယ်ဆိုရင်စွန့်ရမယ့်အရာတစ်ခုရှိတယ်။မိဘ
အခုလိုမျိုး beach ကိုနော် beach mood လေးနဲ့ဆိုတော့ကျွန်တော်တခုတတိယသွားတယ်သူသိရင်ကျွန်တော်တို့ကရင်နေပေါ့ဗျာကမိမတွေနဲ့အရန်နီးနီးကကအရန်နေတယ်ဘယ်လောက်ထိနေလဲဆိုတော့အိမ်အောင်ပြုတ်ပြီးတော့ခြံထဲရမထွက်ဘူးခြံကြရင်တောင်းမှသူက exhaust တာအဲ့ဒါကိုကရင်ခြံလို့ခေါ်တယ်ကရင်ခြံဆိုအရင်တော့ခြံကြီးအကျယ်ကြီးတွေလေတဖြည်းဖြည်းနဲ့ခြံတွေပျောက်သွားပြီးတော့အဲ့ခြံတွေထဲမှာအိမ်တွေပေါ်လာတယ်သားသမီးတွေကအဲ့ထဲမှာအိမ်အောင်ပြုတ်ပြီးတော့ခြံထဲမှာပဲနေကြတာပြောချင်တာဘာလဲဆိုအရန်နီးနီးကကနေကြတယ်အရန်ရောရှက်ပြီးတော့နေကြတဲ့ခါကျတော့ဘယ်လောက်ထိပါလဲဆိုတော့အိမ်အောင်ကြပြီးတော့မင်္ဂလာဆောင်ပြီးတော့ honeymoon ထွက်တာတော့မှမိသားစုတော်ကြီးပါလာတယ် beach ကိုကျွန်တော်မင်္ဂလာဆောင်ပြီးတဲ့အတွဲဇုံတွေထဲမှာတော့အဲ့ဒါပါတယ်ကိုလည်းအားနာတော့ဘာမှမပြောတော့ဘူးပေါ့လေနော်သူတို့ကမိသားစုအဲ့လောက်ကြီးသူများမိသားစုတွေကွာနော်သေအောင်ဆရာတယောက်အနေနဲ့အရင်ဝင်ပါလို့လည်းမကောင်းဘူးလေဒါပေမဲ့ကျွန်တော်ကနှုတ်ကပတ်တော်အနေနဲ့တော့မဟုတ်သေးဘူးလို့ကောင်းကောင်းနားလဲတယ်ဆိုမိသားစုရဲ့ပြောချင်တာလင်မယားနှစ်ယောက်ရဲ့အသေးစိတ်ချို့ဆိုငွေကြေးထိပါတယ်ချို့ဆိုသားသမီးထိပါတယ်ချို့ဆိုသူတို့အလုပ်ကိုင်းသူတို့ဆိုနောက်ဆုံးလင်မယားနှစ်ယောက်ထဲထိပါတယ်မိပါကဘယ်တော့မှအိမ်အောင်ကြီးအဆင်မပြေဘူးကျွန်တော်တခါလေးပြောလိုက်မယ်မိပါတွေထက်ထဲဝင်ပါနေတဲ့အိမ်အောင်ကြီးဟာဘယ်တော့မှအဆင်မပြေဘူးကျန်းစာအတိုင်းပဲကျန်းစာဘာပြောလဲယောက်ျားဟာကိုမိဘကိုစွန့်၍ကိုခင်မွန်းတိုင်းမိဝဲဖြစ်ထိုးသူနှစ်ယောက်တို့သည်တသားတကူရဲ့အင်္ဂလိပ်လိုဆိုရင်ဘာလဲဆိုတော့ leave တဲ့ပထမတစ်ခုက leave နောက်ထပ်တစ်ခုကကြတော့ cleave တစ်ခုကိုစွန့်ပြီးတော့မှနောက်တစ်ခုထဲမှာသွားပြီးတော့အနှံရတာ submit လုပ်ရတာအရင်တော့ကတော့ကိုကအိမ်တော်မပြုတ်ခင်ထိရတော့မိဘကိုရဲ့အုတ်ထင်းသူဖြစ်တယ်နော်ကိုနဲ့တသားတကူရဲ့ဖြစ်တယ် right ကိုနဲ့အသွေးသားနော်ခါလဲဟိုဒါကိုရဲ့ဒါနော်မျိုးရိုးလည်းဖြစ်တယ်ဒါတဲ့ယင်းစရာဘာမှယင်းနီးတာဘာမှမရှိတော့ဒါပေမဲ့ကျန်းစာဘာပြောလဲဆိုတော့နောက်ဆုံးမှ तू ကမိဘကိုစွန့်ပြီးတော့တယောက်နဲ့ပေါင်းဖက်တဲ့ခါမှာကျန်းစာဘာဆို one flesh တဲ့တယောက်တည်းဖြစ်သွားတာလေကျွန်တော်ပြောမယ်အဲ့ဒီအရာကိုမိဘနဲ့သားသမီးကြားထဲမှာမပြောဘူးနော် one flesh ကိုအဲ့တော့တစ်ဖက်မှာပြောနေတယ်ဖခင်ပြောတဲ့ one flesh ကိုကိုကသဘောမပေါက်ဘူးတန်ဖိုးမထားဘဲနဲ့ကိုမိဘကိုပဲဦးစားပေးနေတယ်ဆိုရင်အဲ့ one flesh က one flesh မဖြစ်တော့ဘူးဒုက္ခရောက်တော့တာပဲဒီရသည်အလွန်နဲ့နေသောအရာဖြစ်၏ထို့သို့ငါဆိုသောခရစ်တော်နှင့်အသင်းတော်ကိုယီမှတ်၍ဆိုသတည်းတော့ကျွန်တော်တို့ဒီနှုတ်ကပတ်တော်ရဲ့နည်းနည်းချင်းထဲမှာနှုတ်ကပတ်တော်ကဖွင့်ပြခြင်းထဲမှာအိမ်တော်ရေးနဲ့ပတ်သက်တဲ့အကောင်းဆုံးအကြံဉာဏ်ဟာရှိတယ်ဆိုသဘောပေါက်ဖို့လိုတယ်ဒီအိမ်တော်ရေးကိုစပြီးတော့ပြင်ဆင်တာကဘာလို့လဲဟယ်လိုဘိုက်စားလားဒါမှမဟုတ်အိမ်ငှားရတာလားဒါမှမဟုတ်ရင် beach ကိုပဲရောက်နေလာတာဟာလေအဲကွန်လေးကလည်းအေးတယ်ဆိုတော့နော် beach တောင်ဒီတော့အေးမှာမဟုတ်ဘူးနော်အိမ်တော်ရေးအစားပြုတာဘယ်သူကအစားပြုရလဲဒီဖုံးချောင်းဒီဖုံးကိုကျွန်တော်သုံးနေဒါပေမဲ့ဒီဖုံးချောင်းကိုကျွန်တော်နဲ့ဒီဖုံးကိုစတင်ပြီးတော့တီချွင်တဲ့အင်ဂျင်နီယာဘယ်သူကပိုသိမှန်းထင်လဲအင်ဂျင်နီယာပိုသိမှာဒီဖုံးချောင်းကျွန်တော်သုံးနေတဲ့အတိုင်းပဲအဲ့ဒီအင်ဂျင်နီယာလောက်တော့ကျွန်တော်မသိဘူးအိမ်တော်ရေးကိုစပြီးတော့ပြင်ဆင်တာကဘယ်သူကပြင်ဆင်တာလဲအဲ့တော့ဘုရားကအကုန်သိတယ်အဲ့တော့သူကအိမ်တော်ရင်းနဲ့ပတ်သက်တဲ့ကိစ္စမှာဒီကိစ္စလောက်ရမယ်နော်ဆိုရင်လောက်လိုက်ဖို့ပဲ leave and cleave မိဘကိုစွန့်ရမယ်ကိုခင်မွန်းတိုင်းမှီဝဲရမယ်အဲ့ဒီခါကျတော့မှ one flesh one flesh ဖြစ်သွားတယောက်တည်းဖြစ်သွားတာမစွန့်သေး၍အဆင်မပြေဘူးကဲဟုတ်ပြီဒါကနံပါတ်1အချက်ဖြစ်တယ်နော်နံပါတ်1ချက်ဘာကိုပြောရလဲခရစ်တော်နဲ့အသင်းတော်ကြားထဲမှာရှိတဲ့ချစ်ချင်းမေတ္တာကိုပေါ်ပြတဲ့တခုတည်းသောပုံသက်တွေဖြစ်ကြောင်းမလို့အရန်ရည်ကြည့်တဲ့အိမ်တော်ရေးအိမ်တော်ပြုခြင်းဟာကဲနံပါတ်3ချက်နံပါတ်3ချက်ကဘာလဲဆိုတော့ဒီအိမ်တော်ပြုခြင်းကိုဖျားသခင်ကိုယ်တိုင်ကွယ်ကာပေးထားတယ်။ဖျားသခင်ကိုယ်တိုင်ကွယ်ကာပေးထားတယ်။နော်။ဟေပြခန်းကြီး73လေးကိုကြည့်မယ်ဆိုရင်ခတ်သိမ်းသောသူတို့၌မင်္ဂလာဆောင်ခြင်းအမှုနှင့်ဖျက်အောင်သစ္စာတန်ဝါဒပြုခြင်းမှုသည်အတ္တရေရှိစေလော့။မတရားသောမေထုံကိုပြုသောသူနှင့်သူ့မယားကိုပြစ်မှားသောသူကိုဘုရားသခင်စစ်ကြောစီရင်တော်မူလိမ့်မည်။ကျွန်တော်ကျမ်းစာကိုဖတ်တဲ့အခါမှာမကောင်းသောအရာတွေလှုပ်ဆောင်တဲ့အခါမှာသူ့ရဲ့တရားစီရင်ခြင်းကတခါလဲပေးပြီးသားဖြစ်တယ်ကျမ်းစာကိုဖတ်လိုက်တဲ့အခါမှာတရားစီရင်ခြင်းတခါလဲရှိပြီးသားအဲ့ဒီထဲမှာမှတချို့သောအရာတွေမှာအင်တာမနော်တတိထားပြီးတော့ကြည့်ရမယ့်စကလုံးတစ်လုံးကဘာလဲဆိုတော့ဖျားသခင်ကိုယ်တိုင်တရားစင်မယ်ဆိုရာကအမြဲတမ်းတွေ့ရလိမ့်မရှိဘူး။ကျမ်းစာဖတ်ရင်တတိထားကြည့်ပါ။အာဒီအရတော့မကောင်းဘူး။ဒါကိုဖျားသခင်မနစ်သက်ဘူး။အဲ့လိုပြောတာအများကြီးတွေ့ရတယ်ကျမ်းစာထဲမှာလေ
ဒါဘုရားသခင်မနစ်သက်တဲ့မှုဖြစ်တယ်ဒါကတော့မလုပ်ရဘူးဒါမျိုးတွေအများကြီးတွေ့ရတယ်ဒါပေမဲ့ဒီစံစာလေးအရင်ထူဆန်းတယ်အဲ့ဒါပါလဲဆိုတော့ဘုရားသခင်စစ်ကြောစီရင်တော်မူလိမ့်မည်ဘုရားကိုယ်တိုင်ဝင်ပါပြီးတော့တရားစီရင်တဲ့ကိစ္စကဘယ်ကိစ္စလဲဆိုတော့အိမ်တော်ရင်းကိစ္စဖြစ်တယ်အိမ်တော်ရင်းကိစ္စဘယ်ကိစ္စကိုလဲမတရားသောမေထုံပြုသောသူနှင့်သူ့မယားကိုပြစ်မှားသောသူဘုရားခင်ကိုယ်တိုင်စီရင်မယ်သူကဘာကြောင့်စီရင်ရလဲဘုရားကိုယ်တိုင်ဝင်ပြီးတော့ဘုရားကိုယ်တိုင်စီရင်မယ်လို့ဘာကြောင့်ထင်ထင်ရှားရှားတိတိကျကျနဲ့နှုတ်ကပတ်တော်ထဲမှာဖော်ပြထားတာလဲဘာကြောင့်လဲဆိုတော့အဲ့ဒီ marriage ကိုဘုရားကကွဲခါထားလို့ဖြစ်တယ်အဲ့ဒါကိုအထီးခိုက်မခံဘူးကြောင့်အဲ့ဒီမင်္ဂလာဆောင်နင်းပြီးတော့အိမ်တော်ပြူခြင်းနဲ့သက်ဆိုင်တဲ့အရာကိုပျက်စီးစေမယ့်အရာခတ်သိမ်းတိုက်ခိုက်မယ့်အရာခတ်သိမ်းအားလုံးကိုဘုရားကိုယ်တိုင်တရားစီရင်မှာဒီကောင်မတော်ဒါကြောင့်မို့ဘုရားခင်မြင်ဆင်တဲ့အိမ်တော်ကြီးနဲ့ပတ်သက်ရင်ကျွန်တော်တို့ကပြတ်သားဖို့လိုတယ်ရဲရင်မို့လိုတယ်အခုကျွန်တော်တို့ယောက်ျားယောက်ျားချင်းမိန်းမမိန်းမချင်းဆိုတဲ့ကိစ္စမျိုးတွေနောက်တစ်ခုကမင်္ဂလာမဆောင်ခင်မှာအတူနေတဲ့နော်တန်ဝါသားပြုခြင်းကိစ္စမျိုးတွေနောက်တစ်ခုကအိမ်တော်ကြပြီးနောက်ပိုင်းမှာတခြားတယောက်နဲ့ဖောက်ပြန်တဲ့ကိစ္စမျိုးတွေမှာကျွန်တော်တို့အသင်းတော်ကကျွန်တော်နဲ့ဆရာမကိုယ်တိုင်ကပြက်ပြက်သားသားနဲ့နော်ထင်ထင်ရှားရှားနဲ့ခဏခဏရဲရဲရင်ရင်ပြောရတဲ့အကြောင်းရင်းကဘုရားသခင်ကိုယ်တိုင်ကအင်ပလန်တန်ဖိုးထားတဲ့ဒီအိမ်တော်ရေးကိုတန်ဖိုးထားစေခြင်းလို့ဖြစ်တယ်။အာမင်။အဲ့ဒီကိစ္စမှာကျွန်တော်တို့ကလျှော့လို့မရ။လျှော့ပေးလို့မရ။ကျွန်တော်ကျမ်းစာမှာဥပမာတွေအများကြီးရှိတယ်။လောတရဲ့ဥပမာဆိုရင်လည်းဒီတိုင်းပဲ။သူကဘုရားသခင်ပြင်ဆင်တဲ့အိမ်တော်ရေးထက်သောဒုံနဲ့ဂေါမောရာကလွှမ်းမိုးမှုကိုသူကသူ့ရဲ့မိသားစုတွေမှာလက်ခံလိုက်တဲ့အခါမှာလောတရဲ့မျိုးဆိုတာမရှိတော့ဘူးပျောက်သွားတဲ့အခြေအနေကိုရောက်တယ်ဒူးစိုက်နဲ့ဆိုင်သွားတယ်ညင်ညူးခြင်းနဲ့ဆိုင်သွားတယ်ကောင်းကင်တမန်တွေကရောက်လာတဲ့ခါမှာဒီအဖြစ်ပြက်လေးသိတယ်မလားသရုပ်နဲ့ဂေါမောရာကိုကောင်းကင်တမန်နှစ်ပါးကလည်းရောက်လာတယ်မလားခီဥ်ဂျိုပြုတဲ့ခါမှာတစ်မျိုးလုံးကဝိုင်းလာပြီးတော့အဲ့ဒီနှစ်ယောက်ကိုထုတ်ပေးပါငါတို့အတူတန်ဝါတာပြုခြင်းတယ်လို့နော်ဒီခါလေးပေါင်းသင်းဆက်ဆံဖို့ရန်တော့တစ်မျိုးလုံးကမြို့မှာရှိရဲ့နော်ဒါလူတွေကဝိုင်းလာတဲ့ခါမှာလောတကဘာပြောလဲဆိုတော့နော်အိမ်တော်မပြုတ်ရသေးတဲ့သူ့ရဲ့သမီးနှစ်ယောက်ရှိတယ်ဆိုတဲ့အရာမျိုးကို तू ထုတ်ပေးမယ်အရာမျိုးပြောတယ်တော့ဒါပေမဲ့ကျန်းစာကိုဖတ်လိုက်တဲ့ခါကျတော့မတွေ့လဲဆိုတော့နောက်ဆုံးမှကောင်းကင်တမန်ခေါ်ထုတ်တဲ့အချိန်မှာမိသားစုကိုခေါ်တဲ့အချိန်မှာသူ့ရဲ့သမတ်တေးဆိုတဲ့စကားပါတယ်သမတ်တေးဆိုတဲ့စကားပါတယ်ဆိုတော့လောတာကိုယ်တိုင်ကသူ့ရဲ့သားသူ့ရဲ့သမီးတွေကအိမ်တော်ကြပြီးသားဖြစ်တယ်ယောက်ျားတွေရှိပြီးသားဖြစ်တယ်ဒါပေမဲ့တကယ်သူ့ရဲ့မျိုးကလာတောင်းတဲ့ချိန်မှာအလုံးဝနော်အပျိုစစ်စင်ကရဲ့သမီးနှစ်ယောက်ရှိတယ်သူထုတ်ပေးမယ်ဒီလိုပုံစံမျိုးပြောတာဆိုစဉ်းစားကြည့်သူ့ရဲ့အိမ်တော်ရေးနဲ့ပတ်သက်ပြီးတော့သူစဉ်းစားတဲ့ပုံစံမင်္ဂလာဆောင်နှင်းခြင်းနဲ့ပတ်သက်ပြီးသူစဉ်းစားထားတဲ့သူယုံကြည်ထားတဲ့အတွေးခေါ်ကဘုရားရဲ့နီလန်နဲ့လွဲချော်နေတယ်အရန်ထင်ရှားတယ်လောဒရဲ့သက်တာထဲမှာဒါပေမဲ့အာဗြဟံကတော့အဲ့လိုမဟုတ်ဘူးသူ့ရဲ့သားဣဇက်အတွက်အမျိုးသမီးကိုတေချာရှာတယ်တတိချာချာရှာပေးတယ်ရီဘက်ကဆိုတော့ဒီနေ့အာဗြံရဲ့ကောင်းကြီးမင်္ဂလာအာဗြံရဲ့ဘိသိက်ဟာအခုချိန်ထိကျွန်တော်တို့ရဲ့ယုံကြည်သူတွေမှာယေရှုခရစ်တော်အားဖြင့်အမွေအဖြစ်စီစဉ်ဆက်ဖြစ်တယ်ဆိုရင်ထိုအိမ်တော်ရေးနဲ့ပတ်သက်ပြီးတော့ serious ဖြစ်တဲ့เนาะမင်္ဂလာဆောင်နှင်းခြင်းဆိုတဲ့အရာပေါ်ကျွန်တော်တို့ကပေါ့ပေါ့တန်တန်သဘောထားလို့မရဘူးမရှိတဲ့ညီကောင်မောင်နှမတွေအားလုံးတန်ကိုသဘောပေါက်ဖို့လိုတယ်ဟုတ်ပြီเนาะကဲအဲ့တော့နံပါတ်1ခေါင်းစဉ်ကပါလေ marriage ကဘာကြောင့်အရေးကြီးတာလဲအဲ့ဒီအောက်မှာကျွန်တော်အချက်3ချက်နဲ့ပြောသွားတယ်နံပါတ်1ချက်ပါလေလူသားရဲ့အစနဲ့အဆုံးကဘာပဲလဲမင်္ဂလာဆောင်နှင်းခြင်းဖြစ်တယ်ကပ္ပဝုနဲ့ဗျာဒိတ်ကျမ်းမှာကပ္ပဝုမှာအာရုံနဲ့ဧဝမင်္ဂလာဆောင်နှင်းခြင်းကိုဘယ်သူပဲစာပေးလဲဘုရားစာပေးအဆုံးမှာလဲသိုးတငယ်မင်္ဂလာဆောင်ပွဲနော်ကျွန်တော်တို့ကိုယ်တိုင်ပါဝင်ရမယ်မင်္ဂလာဆောင်ပွဲနဲ့နော်ကျမ်းစာထဲမှာအဆုံးသက်တယ်ကဲဟုတ်ပြီဒုတိယချက်ကတော့ဘာလဲဆိုတော့ဒီမင်္ဂလာဆောင်နှင်းခြင်းအိမ်တော်ပြုခြင်းဟာခရစ်တော်နဲ့အသင်းတော်ကြားထဲမှာရှိတဲ့ချက်ချင်းမေတ္တာကိုပေါ်ပြတဲ့တခုတည်းသောအရာဖြစ်တယ်။အခြားဘာဥပမာမှပေးလို့မရဘူး။ဒီတခုပဲရှိတယ်။အပြည့်စုံဆုံးအနက်နဲဆုံးအပေါ်လွင်ဆုံးဒါကြောင့်မလို့ဒီအရာကိုဘုရားသခင်အယံတန်ဖိုးထားတယ်အင်ပတန်နည်းနည်းတဲ့အရာဖြစ်တယ်လို့ကျမ်းစာကပြောတယ်။ကဲနံပါတ်3ချက်ကဘာလဲ။အိမ်တော်ရေးကိုဒီ marriage and marriage ပေါ့နော်မင်္ဂလာဆောင်နှင်းခြင်းအိမ်တော်ပြုခြင်းကိုဘယ်သူကိုယ်တိုင်ကွဲကွာထားလဲ။ဘုရားသခင်ကိုယ်တိုင်